In the name of the Father, and of the Son, and of the Holy Spirit. Mary, help of Christians. In 1809, Napoleon's men entered the Vatican, arrested Pius VII, and brought him in chains to Grenoble, and eventually to Fontainebleau. His imprisonment lasted 5 years. The Holy Father vowed to God that if he were restored to the Roman See, he would institute a special feast in honor of Mary. Military reverses forced Napoleon to release the Pope, and on May 24th, 1814, Pius VII returned in triumph to Rome. 12 months later, the Pope decreed that the Feast of Mary, Help of Christians, be kept on 24th of May. Mary, Mother of the Church. The title Mother of the Church, Mater Ecclesiae, was first used by Brennengoud, Bishop of Treves, 1125, in his writings. Later, authors such as Saint Antonius, Archbishop of Florence, 1458, and Saint Lawrence Giustiniani, 1455, also invited the Church to venerate Mary as her mother. My dear brothers and sisters, in communion with the Holy Father, following the example of the first Christians, communities in this time of a great trial, we lift up to the Lord, through the intercession of the Blessed Virgin Mary, unceasing supplications for the end of the pandemic. Today in particular, at this shrine of Our Lady of Lourdes, Nyaulebe, we wish to pray for the COVID-19 pandemic, for all those who provided essential services. May these candles lit from the candle that burns before the image of Our Lady may illuminate and transform this moment of darkness into an aurora of a new light. We invite all those who follow us through our web channels to join spiritually to the recitation of the Holy Rosary with their families. Alonso Tanai Mutado, Mumiro Pansina Mutado, Camino Piago, Chino Yonjili Mechin Shibati, Camino Idabadio Daro, Yesu Christus, the Kenti, Tansino, Winjano, Ape, Breakthrough, Judomu, Kanya Maria, Pamina Muti, Ponsu Pilato Minata, Duca Stia Chinkan Muye, the Jena Tata Atado Tray, along the go Tinjuti, Aunia Yato Sinja Muye, Tatiani, Rintidu Suma, Shimian Tamna Domuti. Kong Mudo Tata Mui, Alonso Tanaino Mutado, Camino Piai, Leabama Tiny Romudi, Thomas Sinu de Durogo, Saint Sechoram and Twala Lake me, E. John Chato go let no Yonjili Metin Shiba E. Kong in Bonai came with Tomuto, Tenoto Yapa, Koroi Namaro are Utilimachin Shiba Sito, Koroi Nanganoti Yapa Sito, Kong in Bonai Piticato, Mijibo Naile, Koroi Luroti, Piezum Basito.
ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဖျားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မတည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုတည်လည်းမူမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မတည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုတည်လည်းမူမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မတည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုတည်လည်းမူမြတ်တော်မူသည်ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဖုံးတော်ဂုဏ်တော်ရှိပါစေပထမဝမ်းမြောက်ပွဲရနဲ့လာစွာသောချက်၌ကောင်းကင်တမန်တော်ကမာရိယာအမိန့်တော်ပြန်သည့်အကြောင်းကိုဆင်ခြင်ကြစို့ယခုစိတ်မဲ့စိတ်ပတိတပိုက်အားဖြင့်အာရှတိုက်ကြီးအတွင်မိသင်းနေထိုင်ကြသူအားလုံးတို့သည်လူသားချင်းချင်းအားဖျားရှင်သားသမီးများဖြစ်ရှုမြင်၍ချစ်ခင်ရင်းနှီးကြကကရုဏာတရားနှင့်ငြိမ်းချမ်းစိုးမိုးသောနယ်မြေတစ်ခုဖြစ်လာစေရန်သူတစ်ဖြစ်မိမြန်မာနိုင်ငံတော်၏ငြိမ်းချမ်းရေးအတွက်ရည်ရွယ်ဆုတောင်းပေးကြပါစို့ကောင်းကင်ဘုံ၌ကျေးဝတ်တော်မူသောကျွန်တော်တို့ဖာကိုရောဤနာမတော်အားယိုသည်လေးမြတ်ခြင်းရှိပါစေသောကိုရောဤနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးပေါ်၌လည်းကိုရောဤအလိုတော်သည်ပြည့်စုံပါစေသောဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မသည်မူမြတ်တော်မူသည်သ
ခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဖုံးတော်ဂုဏ်တော်ရှိပါစေအိုယေရှုကျွန်တော်တို့၏ပြည့်များကိုခွင့်ချမ်းသာပေးသနာတော်မှာငရဲမိဓမ္မကျွန်တော်တို့ကိုကယ်တော်မူပါဝိညာဉ်များကိုတနာတော်မူပါသူသည်ဖြင့်ကရောဤတနာခြင်းကိုလူလားနေသောဝိညာဉ်များကိုမူကောင်းကင်သို့ပို့ဆောင်တော်မူပါပြဝမ်းမြောက်ပေါ်ရာနည်းနည်းစွာသောချက်၌မာရိယာသည်အဲလိဇဘက်ကိုနှုတ်ဆက်ရန်ကြွတော်မူသည့်အကြောင်းကိုဆင်ခြင်ကြစို့ယခုစိတ်မဲ့သိပ္တိတပိုက်အားဖြင့်ကျွန်းနိုင်ငံသားများနဲ့လူသားအလုံးဟာသမုဒ္ဒရာတွင်ကျင်လည်ကျက်စားနေတဲ့တ attva များရဲ့အသက်တဘောဝမြစ်ချောင်းစိတ်ဆန်းများရဲ့အလတ်တရားနဲ့တန်ဖိုးများရေလောက်သားများရဲ့အသက်နဲ့ဂုဏ်သိက္ခာ၎င်းတို့ရဲ့လူအခွင့်အရေးများကိုလေးစား၍စောင့်ရှောက်ပေးကြရန်၎င်းသူသည်ဖြင့်မိမြန်မာနိုင်ငံ၌တရားမျှတခြင်းစိုးမိုးနိုင်ရန်၎င်းရည်ရွယ်ဆုတောင်းပေးကြစို့ကောင်းကင်ဘုံ၌ကိန်းဝတ်တော်မူသောကျွန်တော်ဖာကရောဤနမတော်အားယုတည်လျက်ခြင်းရှိပါစေသောကရောဤနိုင်ငံတော်တည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးဘုံ၌လည်းကရောဤအလိုတော်တည်ပြည့်စုံပါစေသောဂုဏ်ကျေးဇူးနှင့်ပြည့်စုံသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်ဂုဏ်ကျေးဇူးနှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်ဂုဏ်ကျေးဇူးနှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်ဂ
ကုန်ချစ်တော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝန်တော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ကုန်ချစ်တော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝန်တော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ကုန်ချစ်တော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝန်တော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ကုန်ချစ်တော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝန်တော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ကုန်ချစ်တော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝန်တော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ကုန်ချစ်တော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝန်တော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ကုန်ချစ်တော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝန်တော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်မိတော်သားတော်တန်ရှင်းသောဝိညာဉ်တော်အားဘုန်းတော်ဂုဏ်တော်ရှိပါစေ။အိုယေရှုကျွန်တော်မြောက်ဖြစ်ချင်သောပေးသနာတော်ပါ။မြတ်မိတ္မောချစ်တော်ကိုခေတော်ပါ။မြတ်မြောက်ကိုသနာတော်ပါ။သူသည်ကိုယ်၏သနာခြင်းကိုလာနေသောဝိညာဉ်မြောက်တတိယဝမ်းမြောက်ပွဲရာနဲ့နဲစွာသောချက်၌ယေရှုဘုရားရှင်သည်ဗက်သလင်မြို့နွားစခွဲ၌ပွားမြင်တော်မူသည့်အကြောင်းကိုဆင်ခြင်ကြစို့ယခုစိတ်မဲ့စိတ်ပတိတပိုက်အားဖြင့်ဥရောပတိုက်တလွားရှိပြောင်းရွှေ့နေထိုင်ကြသူများနဲ့အိမ်ယာမဲ့သူများတို့ဟာကိုလုံးရာဒေဟာအပေခံထီးကြံသူများဟာမိတ်ကောင်းဆွေကောင်းဖျားနာသူများသူတစ်ဖြစ် COVID-19 ဝေဒနာရှင်များအာကုသဖေးမမှုများခံစားရရှိနိုင်ဖို့အတွက်နဲ့သူတစ်ဖြစ်မိမြန်မာနိုင်ငံတော်အတွင်းစီလုံးချင်းရှိရန်အတွက်ရည်ရွယ်ဆုတောင်းပေးကြစို့ကောင်းကင်ဘုံ၌ကိန်းဝတ်တော်မူသောကျွန်တော်ရဲ့ဖကိုရိနာမတော်အားယူတည်လေးမြတ်ခြင်းရှိပါစေသောကိုရိနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးပေါ်၌လည်းကိုရောအလိုတော်သည်ပြည့်စုံပါစေသောကျွန်တော်တို့တို့အားကျွန်တော်တို့ခလုံးတဲ့တို့ပြည့်မြောက်လည်းခလုံးတော်မှာပါဆက်ချင်းအမှုရနာကျွန်တော်တို့ပေါင်းချင်းစစ်စစ်ပဲလေကောင်းများနဲ့ပြည့်စုံပါပါ
ကုံကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်၏သခင်မ၌ကင်းတော်မူမိမတကားတို့၏သခင်မသည်မြတ်တော်မူသည်သခင်မ၏ဝန္ဒနာပြု၍ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်မဆိုင်တကယ်ကြီးကုံကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်၏သခင်မ၌ကင်းတော်မူမိမတကားတို့၏သခင်မသည်မြတ်တော်မူသည်သခင်မ၏ဝန္ဒနာပြု၍ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်၏သခင်မ၌ကင်းတော်မူမိမတကားတို့၏သခင်မသည်မြတ်တော်မူသည်သခင်မ၏ဝန္ဒနာပြု၍ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်၏သခင်မ၌ကင်းတော်မူမိမတကားတို့၏သခင်မသည်မြတ်တော်မူသည်သခင်မ၏ဝန္ဒနာပြု၍ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်၏သခင်မ၌ကင်းတော်မူမိမတကားတို့၏သခင်မသည်မြတ်တော်မူသည်သခင်မ၏ဝန္ဒနာပြု၍ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်၏သခင်မ၌ကင်းတော်မူမိမတကားတို့၏သခင်မသည်မြတ်တော်မူသည်သခင်မ၏ဝန္ဒနာပြု၍ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်၏သခင်မ၌ကင်းတော်မူမိမတကားတို့၏သခင်မသည်မြတ်တော်မူသည်သခင်မ၏ဝန္ဒနာပြု၍ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်၏သခင်မ၌ကင်းတော်မူမိမတကားတို့၏သခင်မသည်မြတ်တော်မူသည်သခင်မ၏ဝန္ဒနာပြု၍ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်၏သခင်မ၌ကင်းတော်မူမိမတကားတို့၏သခင်မသည်မြတ်တော်မူသည်သခင်မ၏ဝန္ဒနာပြု၍ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သခင်မ၌ကင်းတော်မူမိမတကားတို့၏သခင်မသည်မြတ်တော်မူသည်သခင်မ၏ဝန္ဒနာပြု၍ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်မိတော်သားတော်တရှင်တော်ဝန်တော်ဘုံဘုံတော်ရှိပါစေ။အိုယေရှုကျွန်တော်အပြစ်များကိုခွင့်ချသာဝမ်းမြောက်ပွေရာနည်းနည်းစွာသောချက်၌သူငယ်တော်ကိုကျောင်းတော်၌ပူဇော်တော်မူခြင်းကြောင်းကိုဆင်ခြင်ကြစို့ယခုစိတ်မဲ့စိတ်ပတိတပိုက်အားဖြင့်အမေရိကတိုက်သားပေါင်းတို့ဟာဝိညာဉ်တော်များရဲ့အလင်းပေးလမ်းညွှန်မှုကိုနှလုံးသားတကားဖွင့်ခံယူကြပြီးတပါးသူများအားကူညီရိုင်းပင်ခြင်းလူသားတိုင်းသည်ဘုရားသခင်သားသမီးများဖြစ်ကြခြင်းကြောင့်ညီကိုမောင်နှမများဖြစ်ရှုမြင်ဆက်ဆံနိုင်စေရန်နဲ့သူတစ်ဖြစ်မိမြန်မာနိုင်ငံ၌သူဂုံသိက္ခာကိုလေးစားမှုရှိကြရန်အတွက်ရည်ရွယ်ဆုတောင်းပေးကြပါစို့။ကောင်းကင်ဘုံ၌ကဲဝဲတော်မူသောကျွန်ုပ်တို့၏ပါကိုရောဤနမတော်အားယိုသေးလေးမြတ်ခြင်းရှိပါစေသောကိုရောဤနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးပေါ်၌လည်းကိုရောဤလိုတော်သည်ပြည့်စုံပါစေသော
တော်မှာဆွေချင်းကိုနာကျင်းကိုကောင်းခြင်းရှိစေ ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ခမည်း
တော်သားတော်တရှင်တော်ဝိညာဉ်တော်ဘုန်းတော်ကုံတော်ရှိပါစေ။အိုယေရှုကျွန်ုပ်တို့၏ပြစ်များကိုထမ်းနာ။ ယစမဝမ်းမြောက်ပွဲရတဲ့နဲစွာသောချက်၌သူငယ်တော်ယေရှုကိုဗိမာန်တော်၌ပြန်လည်သွေးရှိသည့်အကြောင်းကိုဆင်ခြင်ကြစို့ခုစိတ်မဲ့စိတ်ပြီးတစ်ဆရာအဖြစ်အာဖရိကတိုက်သားအပေါင်းတို့ခိုးလုံခြုံသောအင်္ဂေဟာပိုင်ဆိုင်ခြင်းဖူလုံသောကောက်ပဲသီးနှံရရှိခြင်းမိမိတို့မိသားစုနှင့်လူအတိုင်းဝိုင်းလူအမှုများကိုစောက်ရှောက်ပံ့ပိုးပေးနိုင်ခြင်းများခံစားရရှိကာစိန်လန်းလက်ပတ်သောတိုက်ကြီးအားတန်မိုးထားထိမ့်သိမ်းနိုင်မည်အကြောင်းနှင့်အမိမြန်မာနိုင်ငံတော်တာယာဝပြောခြင်းရှိရန်နိုင်ငံတော်တလွားအမှန်တရားနဲ့ဘုံကောင်းကျိုးအတွက်ဘဝတွေကိုစွန့်လွတ်ပေးဆက်ကြသူများရဲ့ဝိညာဉ်များအတွက်ပါထူးတတိယရည်ရွယ်ဆုတောင်းပေးကြပါစို့ ကောင်းကင်ဘုံ၌ကျင့်တော်မူသောကျွန်တော်၏ဖာကိုရိုနာမတော်အာယုတိလင်းများခြင်းရှိပါစေသောကိုရိုနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးပေါ်၌လည်းကိုရိုရဲ့လူတော်သည်ပြည့်စုံပါစေသောဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်တော်မူ၍မိမတကားရသခင်မသည်မမြတ်တော်မူသည်သခင်မဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်မြတ်စွာဘုရား၏တော်ဆန္ဒတော်မာရိယာဝါနာ၍သေခါရီဖြစ်စေသူတို့ကိုသာသာဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်တော်မူ၍မိမတကားရသခင်မသည်မမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်မြတ်စွာဘုရား၏တော်ဆန္ဒတော်မာရိယာဝါနာ၍သေခါရီဖြစ်စေသူတို့ကိုသာသာဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာရှိစေတည်းဖျားသခင်သည်သခင်မ၌ကျင့်တော်မူ၍မိမတကားရသခင်မသည်မမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်မြတ်စွာဘုရား၏တော်ဆန္ဒတော်မာရိယာယခုမှစ၍သေခါရီယေရှုသည်ကိုကိုသာဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာရှိစေတည်းဖျားသခင်သည်သခင်မ၌ကျင့်တော်မူ၍မိမတကားရသခင်မသည်မမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်မြတ်စွာဘုရား၏ဆန္ဒတော်မာရိယာယခုမှစ၍သေခါရီယေရှုသည်ကိုကိုသာဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာရှိစေတည်းဖျားသခင်သည်သခင်မ၌ကျင့်တော်မူ၍မိမတကားရသခင်မသည်မမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်မြတ်စွာဘုရား၏တော်ဆန္ဒတော်မာရိယာဝါနာ၍သေခါရီဖြစ်စေသူတို့ကိုသာသာဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာရှိစေတည်းဖျားသခင်သည်သခင်မ၌ကျင့်တော်မူ၍မိမတကားရသခင်မသည်မမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်မြတ်စွာဘုရား၏တော်ဆန္ဒတော်မာရိယာယခုမှစ၍သေခါရီယေရှုသည်ကိုကိုသာဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်တော်မူ၍မိမတကားရသခင်မသည်မမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်မြတ်စွာဘုရား၏တော်ဆန္ဒတော်မာရိယာယခုမှစ၍သေခါရီယေရှုသည်ကိုကိုသာသာဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာရှိစေတည်းဖ
ဖျားသခင်သည်သခင်မ၌ကျွန်းတော်မူ၍မိမတကားတို့၏သခင်မသည်မမြတ်တော်မူသည်သခင်မဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်မြတ်စွာဘုရားရဲ့တော်ဆက်ဆံတော်မူရာယခုမှစ၍သခင်၏ယေရှုသည်ကိုကိုဟာစကားတော်မူဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာရှိစေတည်းဖျားသခင်သည်သခင်မ၌ကျွန်းတော်မူ၍မိမတကားတို့၏သခင်မသည်မမြတ်တော်မူသည်သခင်မဝမ်းတော်၌ပရိသနေတော်မူသောယေရှုသည်လည်းမမြတ်တော်မူသည်မြတ်စွာဘုရားရဲ့တော်ဆက်ဆံတော်မူရာယခုမှစ၍သခင်၏ယေရှုသည်ကိုကိုဟာစကားတော်မူဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မမင်္ဂလာရှိစေတည်းဖျားသခင်သည်သခင်မ၌ကျွန်းတော်မူ၍မိမတကားတို့၏သခင်မသည်မမြတ်တော်မူသည်သခင်မဝမ်းတော်၌ပရိသနေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်မြတ်စွာဘုရားရဲ့တော်ဆက်ဆံတော်မူရာယခုမှစ၍သခင်၏ယေရှုသည်ကိုကိုဟာစကားတော်မူအာမင်သမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဘုန်းတော်ကိုယ်တော်ရှိပါစေသစ္စာဘုရားဘုန်းတော်ရှိကြအိုယေရှုကျွန်တော်တို့ပြများခွင့်ချမ်းသာပေးသနာတော်မူပါပြည့်ညံမှာကျွန်တော်တို့ကိုကယ်ဆယ်တော်မူပါဝိညာဉ်အလုံးသူသဖြင့်ကရတနာကျွန်တော်လာဝိညာဉ်များမူကောင်းကဲ့သို့ပို့ဆောင်တော်မူပါတနာချင်းမေရောဖြစ်တော်မူထသောညင်ဝတ်သားစွာအသက်ရှင်ခြင်းချမ်းသာကိုပေးတတ်သောကျွန်တော်တို့တောင်းတမျှော်လင့်ရလေဖြစ်သောသခင်မအားမင်္ဂလာရှိစေတည်းဤစင်အားဌာန၌ရှိနေကြသောကျွန်ုပ်တို့ဧဝသစုတို့သည်သခင်မထံတော်သို့ကြွေးကြော်လျှောက်ပါသည်ဤမြေယာနှညင်တော်ငိုကြွေးခြင်းနှင့်သခင်မနောက်တော်သို့ကျွန်ုပ်တို့စုပန်တောင်းကြပါသည်ကျွန်ုပ်တို့ရှိနေရှိရာဖြစ်သောသခင်မတနာတတ်သောမျက်စိတော်ကိုကျွန်ုပ်တို့စီသို့လက်တော်မှာကျနာတနာခြင်းချစ်ခင်ဆုံးမဲ့ခြင်းတိမ်မွေးနုညံ့ခြင်းသီလနှင့်ပြည့်စုံတော်မူသောဥက္ကညာမာရိယာဤစင်ရာဌာနမှလွတ်မြောက်သောအခါသခင်မရဲ့ဝန်ကောင်း၌ဆွေတော်မူပြီးသောအထူးလွတ်မြောက်တော်မူလာသောသားတော်ယေရှုကိုကျွန်ုပ်တို့အားပြတော်မူပါအာမင်ဒီကောမောင်နှမပေါင်းတို့ယနေ့ရဲ့ဆုတောင်းခြင်းရဲ့နောက်ဆုံးအပိုင်းမှာယောဂဝေဒနာခံစားနေရတဲ့သူများစစ်မဲ့ဘေးဒဏ်ခံစားနေရတဲ့သူများလူသားချင်းစာနာထောက်မှုနောက်ထားမှုဖြင့်ဤမျိုးစုံနဲ့ကူညီနေကြတာနဲ့စစ်မှန်ရေးငြိမ်းချမ်းရေးကိုဖော်ဆောင်မိသူများအားလုံးတွေမေတော်သခင်မထံပါမှာမေမောရာရီမေတ္တာကိုအတူကဆုတောင်းရွတ်ဆိုကြရအောင်မေမောရာရီမေတ္တာအိုယေရှုပြုတတ်သောသီလရှင်များခင်မထံတော်၌ဘလုံးသူမိသီကခင်မကြီးကိုမခံရပဲဤသည်ဟုမကြားဘူးပါသောကြောင့်ပြရှိသူကျွန်တော်တို့လည်းစိဗန်တဲ့ခြင်းနဲ့ခင်မထံတော်သို့လုံကြီးကိုးစား၍ချင်းကားရောက်လာပါသည်လူ၏အဖြစ်ကိုရမှုသောသားတော်ဘုရား၏မြတ်မေတော်တို့တောင်းသည့်ဆုကိုညင်ပယ်တော်မူပါနေနာသနာခြင်းနှင့်နာခန္ဓာမူပါဘုရားသခင်သည်တင်တို့အားလုံးနှင့်အတူရှိပါစေအနန္တတကုတော်ရှင်မြတ်စွာဘုရားခမည်းတော်သားတော်သရှင်သောဝိညာဉ်သည်တင်တို့အားလုံးတို့အားကောင်းကြီးမင်္ဂလာပေးသနာတော်မူပါစေသော